ကျေးဇူးတော်ရှင်ဧကမဟာပန္တိတမိုးကုတ်ဆရာတော်ဖျားဟောကြားတော်မူသောသစ္စာလေးပါးတရားတော်နှင့်ဝိပဿနာလုပ်ငန်းစဉ်ပြန်ပွားရေးအတွက်2002ခုနှစ်မှစ၍အမေရိကန်နိုင်ငံကယ်လီဖိုးနီးယားပြည်နယ်ဖရီမောင့်မြို့ရှိထေရဝါဒကပ္ပိယကာရကအဖွဲ့သည်ဤတရားများကိုအတန်ပုံမကောင်းမွန်အောင်ပြင်ဆင်ပြီး MP3 သို့ပြောင်း၍ဓမ္မဒါနပြုပါသည်ကျေးဇူးတော်ရှင်ဧကမဟာပန္တိတမိုးကုတ်ဆရာတော်ဘုရားကြီးအမရပူရမြို့မင်္ဂလာရိပ်သာဓမ္မယုံကြီးဘော်တွင်4ရက်တလ59ခုနှစ်၌ဟောကြားဆုံးမတော်မူသောသူပြမနတ်သားဥပမာပြကိစ္စဉဏ်တရားတော်နာရခိုက်တံမှာဒုက္ခသစ္စာလို့မှတ်ပါနော်နာရခိုက်တံမှာပေါ်နေတဲ့စိတ်ရဖြစ်ဖို့ဖြစ်တဲ့ရုပ်တွေဒီနာရခိုက်တံမှာဒုက္ခနာမှာနေတဲ့နာယုတ်ကိုဆိုတယ်လို့အောင်းနေတာသူကဒီဒုက္ခသစ္စာဖြစ်နေတာကိုဉာဏ်နဲ့မတည့်လို့ရှိရင်ဒါကိုဒုက္ခသစ္စာလည်းမဆိုနဲ့ဒီလိုပြောနေတာခိုက်တံမှာနာရတဲ့စိတ်တွေလည်းမရှိရဘူးနာရတဲ့စိတ်တွေရှိတယ်ကောင်းကောင်းဝေဒနာတွေရှိတယ်တရားနဲ့တွေ့ရတာတွေရှိတယ်တရားပေါ်နဲ့ယဉ်ကျေးတဲ့တရားတွေရှိတယ်တရားကြီးတဲ့ကုသိုလ်သောခံခြင်းတွေရှိတယ်ဘယ်မှာဘုံစိတ်တွေရှိတယ်အဲ့ဒီပြိဿသမုပ္ပါတစ်ခုလုံးဟာဒုက္ခသစ္စာရှိတယ်လို့မှတ်ပါဉာဏ်နဲ့ပဲအထောက်အံပေါ်လာတဲ့ဆိုရရပါဆိုရဒုက္ခသစ္စာလို့ဒုက္ခသစ္စာကိုအစွာဆက်တယ်လို့ဥက္ကမတို့အရင်ကြည့်နော်ပေါ်လာခုပေါ်လာတာသိလို့ရှိရင်ဒုက္ခသစ္စာပေါ်တာပဲအခုပြောတာလည်းသိလို့ရှိရင်ဒုက္ခသစ္စာဖြစ်တာပဲနောက်ကပေါ်လာတာလည်းလာပါလိမ့်နောက်ကပြောတာလည်းအဲ့ဒါရောမလို့ကံမှာပေါ်ပြီးပြည့်စုံတာဖြင့်ဒုက္ခသစ္စာမှာတော့ဘာမှမရှိဘူးဆိုတော့ဆုံးလို့ဆက်တယ်ဘယ်လိုကြတာတော့အဲ့ဒါတော့ဒုက္ခနာပေါ်လိုက်ပြောလိုက်နေတာကိုရှိပြီးဒုက္ခသစ္စာလို့မှတ်ထားရင်သစ္စာဉာဏ်ရပါတယ်အဲ့ဒါသစ္စာဉာဏ်ကတော့ဟောပြီးသားဖြစ်နေတဲ့အတွက်သစ္စာဉာဏ်ကတော့ဟောပြီးသားဖြစ်နေတဲ့အတွက်မနေ့ကပြောကြတဲ့သစ္စာဉာဏ်မနေ့ကတော့ဟောကြတယ်မနေ့ကဘာဟောပါလဲသစ္စာဉာဏ်ဆိုတဲ့ဥစ္စာမှတ်တာဓမ္မရဲ့ကဏ္ဍနဲ့ပေါ်လာတဲ့ဉာဏ်ဟူပြီးကျင့်မှုဖြစ်တဲ့ကျင့်မှုချင်းခံရတဲ့ကိစ္စရှိဓမ္မရဲ့ကဏ္ဍနဲ့ပေါ်တဲ့ဉာဏ်တွေကိုကျင့်မှုချင်းကိစ္စနဲ့ကျင့်ရဆက်ကြဓမ္မရဲ့ကဏ္ဍပေါ်လာတဲ့ဉာဏ်ဘာနဲ့ကျင့်ရတယ်ကျင့်မှုချင်းကိစ္စနဲ့ကျင့်ရတယ်လို့ဆိုတာမှတ်တယ်ကွာဒါကြောင့်ဓမ္မရဲ့ကဏ္ဍမှာဝိတရားနာလို့တဲ့စိတ်တွေတရားသိတဲ့ဥမာမနေ့ကပြောတဲ့တတ္တင်းဆောဝိသတ္တုသာဝိဒီတတ္တဝိညာဏဆိုတဲ့ကြားစိတ်တွေမပေါ်ဘူး။ဘယ်နည်းနည်းဖတ်တော့ဆိုတော့ဖတ်တာပဲ။ဖတ်တယ်ဆိုရင်ဝေဒနာပေါ်လာတယ်။ဝေဒနာပေါ်လာပြီးကြတာဝေဒနာနောက်ကနေပြီးတဏှာလိုက်တာလည်းရှိတယ်။တဏှာကမလိုက်တာလည်းရှိတယ်နော်။ဝေဒနာနောက်ကနေပြီးကြတာတရားကိုသိနေတဲ့ပညာကမလိုက်ဘူး။ဒီလိုလည်းလိုက်ပြီးကြတာနေတော့ပညာလိုက်ပြီးကြတာနေပါတယ်ဆိုတာမှတ်လို့ပြောဒီမှာလည်းဒီဒုက္ခဒုက္ခမျိုးကကြားရတော့မလားလို့ပြောတဲ့ခါကြတော့ကိုတဲ့ဒီမှာလည်းဒီပညာကသိဆုံးဖြတ်ချက်ချပြီးကြတာမိမိတို့ရိုးရအိမ်နေတဲ့စိတ်မျိုးဘုံစိတ်တွေဒုက္ခမျိုးကနောက်ကလိုက်ဒါကြဘုံစိတ်တွေဒုက္ခမျိုးကနောက်ကလိုက်ရတယ်လို့ဆုံးဖြတ်ချတာဒီကနေ့ကတည်းကလေးရထားပါတယ်ဓမ္မရဲ့ကဏ္ဍမှာအခုကပေါ်လာတဲ့စိတ်ဆိုရင်သဘောကျသာသာရင်းနဲ့လဲလို့ရှိရင်ပြိဿသမုပ္ပါလို့ဆိုရမဆိုနိုင်ဘူးလားအဲ့ဒါဒီပြိဿသမုပ္ပါတရားကိုဘုရားရှင်ကရဏကြီးကတ္တဝါရဲ့တဏ္ဍပါစိတ်သက်ပေါ်ပေါ်ဒုက္ခခန္ဓာကလို့ဟောထားတယ်ဆိုတော့ဒီကမှာအေဝမေတ္တကဇေလကဒုက္ခခန္ဓာကတော့မလာဘူးလားဒါနဲ့ဒီစိတ်ကပေါ်လာတယ်ကဘာလို့ဆုံးဖြတ်ချက်ချဒုက္ခလို့ဆုံးဖြတ်ချက်ချက်ကြပါကြတယ်မဟုတ်ဘုရားနာပေါ်တဲ့နာမတော်ကိုရုပ်ပေါ်ပေါ်ပြီးတရားနာတဲ့သုဒ္ဓဘာအရှင်မောပေါ်ပေါ်ဘာလို့ဆုံးဖြတ်ချက်ချဒုက္ခလို့ဆုံးဖြတ်ချက်ချဒီဒုက္ခကို
ဒုက္ခသစ္စာတွေကသိသွားပါပြီသိပြီးကျလို့ဒုက္ခသစ္စာတွေကသိသွားပါပြီဒီလိုကိစ္စဘာကိစ္စရှိလဲဆိုတော့ကိစ္စညာကကိုယ်တဏ္ဍာပေါ်ရရေးရှိတယ်ကိစ္စညာမပေါ်ရင်တတ်တာပါမသိနိုင်ဘူးကိစ္စညာနဲ့တတ်တာပါမသိနိုင်ဘူးကိစ္စညာဆက်ပြပါလို့ဒါဘုန်းကြီးကပြိပေးတယ်ဓမ္မတွေရှိတဲ့ချိန်မှာနော်။ဘာညာဆက်ပြရကိစ္စညာဆက်ပြရမယ်လို့မှတ်ထားကြပါကိစ္စညာဆိုတာဘာလဲလို့ဆိုရင်ဘာဝနာလက္ခဏာဒုက္ခသစ္စာသံဃာပရတသံဃာပရတံပူပန်ကိုယ်ချင်းရှင်းနေခြင်းကိစ္စရှိဒီတရားတွေဓမ္မတွေအခုပေါ်နေတဲ့တရားတွေဟာဒီဘက်ကတရားနဲ့တရားနာတဲ့စိတ်တရားကိုကြားတဲ့စိတ်ဒါကတရားနဲ့တွေ့ဒါတရားရတာခံစားတယ်ဒါကတရားကိုသိတော့ခံရင်တရားကိုသိဒီမှာဘုံစိတ်ဖြစ်ဒါပြိဿဘုံဘောဆိုတဲ့သဘောကျဒီသိစင်ကဟုတ်တာပဲပြိဿဘုံဘောဆိုရင်ဟုတ်တာပဲလို့ဆုံးဖြတ်ချက်ချထားတော့ဒါဖြင့်ဒီကိစ္စကအပူလောင်ခံခြင်းစိတ်နဲ့ခံခြင်းစိတ်ဆက်ရှိတယ်လို့မှတ်ထားပါဓမ္မတွေကဒီကနေ့ဒီကာလရာဝသံဃာဒီကာလမနေတဲ့ချိန်ဆိုလို့ရှိရင်နှလုံးသွင်းတဲ့ချိန်ကြလို့ရှိရင်အာယနိကမနတိကာရနှလုံးသွင်းတဲ့ချိန်ယန္နိကမနတိကာရနှလုံးသွင်းတဲ့ချိန်ကြတော့အာယနိကမနတိကာရဆိုတာမရှိဘူးလားအဲဒီအာယနိကမနတိကာရလာလိုက်လို့ရှိရင်ဒီစိတ်ကိုပြတ်မပြတ်စဉ်းစားကြည့်ကြတယ်ဘာဖြစ်လို့ပြတ်ပါလဲအာယနိကမနတိကာရလို့ဆိုတဲ့စာကဒကာဓမ္မတွေမှတ်တာအနိစ္စကိုနိစ္စခြင်းတဲ့တရားဒုက္ခကိုဒုက္ခခြင်းတဲ့တရားအတုပကိုအနတ္တကိုအတ္တခြင်းတဲ့တရားဆိုတဲ့ဒီတရားတွေဟာဒကာဓမ္မတွေစဉ်းစားကြည့်တာပဲလောဘဒုက္ခပဲလို့ပေါင်းလို့လောဘဒုက္ခပဲရမရဘူးလားအနိစ္စနိစ္စသင်္ခါရလည်းဒုက္ခပဲမဟုတ်လားအတုပဒုက္ခသင်္ခါရလည်းလောဘလည်းမဆိုနိုင်ဘူးလားကံဝိနတ္တအတ္တသင်္ခါရလည်းဒုက္ခလည်းမဆိုနိုင်ဘူးလားကံဝိကဖြင့်ဒုက္ခကိုဒုက္ခဆင်းနေတာကတော့ဖြင့်ဒါလုံးဝလောဘလည်းမဆင်းနိုင်ဘူးလား။ဘာလို့တဲ့ခါကျတော့အာယနိကမနတိကာရမှာလောဘဒုက္ခပဲရှိ။ဒါကြောင့်အာယနိကမနတိကာရကိုကိုယ်ကိုယ်ကြတယ်ပါပါလေ။အဲ့ဒါလောဘဒုက္ခရဲ့ဝင်လာပြီးနေတယ်ဒီလိုရှိရင်နောက်ထပ်ကြနိုင်လေ။မကြနိုင်တော့လောဘဒုက္ခဝင်လာလို့ရှိရင်ဓမ္မတွေဒီဆင်လာရဲ့။ဒီဆင်လည်းကမလာကြတော့လို့ပြောလို့ရှိရင်ဒီကအာရုံနဲ့တတိနဲ့ဥပါဒံခုံပြီးကြလားဒီဘက်ကဒါမျိုးလာဖို့မပြတ်ဘူးလားခဏခဏပေါ်နေဖို့အာရုံကံဖြစ်နေဖို့မပြတ်ဘူးလားဒါတော့အာရုံကံဖြစ်နေရလောဘဒုက္ခကလမ်းမလိုက်ဒါဖြင့်ဒီတရားတွေဟာဘူလောင်ခံရင်ရှင်းနေခံရင်သိချက်ရှိတပည့်ကြဘာသိချက်ရှိလဲဘူလောင်ခံရင်ရှင်းနေခံရင်သိချက်ရှိတယ်ဆိုတော့ဒါလောဘနဲ့ဒုက္ခကြီးလမ်းမလိုက်တပည့်ကြဘာလောင်မလိုက်တာလဲလောဘဒုက္ခလောင်မလိုက်တယ်ဆိုကြပါစို့ဒါကပြောလောဘဒုက္ခမာနဒုက္ခဒီကိစ္စလေကိလေသာဆယ်ပါးမရှိဘူးလားအဲဒီကိလေသာဆယ်ပါးမှာအခုဒီထဲမှာလောဘဒုက္ခဆိုတဲ့ကိလေသာမျိုးကလောင်ပရိက္ခာနဲ့ပထမပေါ်တဲ့အချိန်ကြီးကုန်းသွားရနောက်ပေါ်ခွင့်ရသေးတယ်ဘယ်လိုလဲရပါလိမ့်မလို့မဲလို့ရှိရင်ဘယ်နဲ့ဆိုကြလောဘမျိုးတွေလောင်ပရိက္ခာခံရတော့လားဒီဟာမျိုးနောက်ထပ်မပေါ်အောင်လဲတခါတော့ကျွမ်းအောင်လုပ်ရလိုက်ဆိုတာဒါကြောင့်ဓမ္မတို့ဓမ္မတို့ကံမှာရှိတယ်မနေ့ကပြောခဲ့တယ်ဘုန်းကြီးတို့ဟောနေတဲ့တရားတွေဟာမိတ်ပြောက်သွားတာဟာသဘောကျကြပါလားလို့ပြောတယ်ဘယ်လိုမျိုးကြပါလဲလောကမျိုးတွေမျိုးတွေကဘယ်နဲ့လဲလောင်ငံကြလိုက်တဲ့အခါကျတော့ရှင်မြို့ကြီးပြောက်သွားပြီဆိုရင်နှလုံးသွင်းလို့ဆိုတာမလာဘူးလားအဲ့ဒါဘုံမှုလောင်တယ်လောဘဘုံမှုကဘာလို့လောင်လာလို့လဲဆိုတော့ရှင်ကောင်းတဲ့နာယုတ်လောင်ရှင်းမလားဘာလို့လောင်လာလဲကောင်းတဲ့နာယုတ်လောင်ဖြစ်တယ်ဒီစမှာလေဒါကမှသဘောကျလောဘဒုက္ခကမှုလို့ဆိုတာကသဘောကျသမင်းစားလို့စားလိုက်တော့လောဘမျိုးကမလာဘူးသမင်းစားလို့စားနေတာနဲ့လောဘမျိုးတောက်တာနဲ့ဒီတရားတွေပြန်နှုံးသွင်းကြည့်ရသေးတယ်အဲ့ဒါဘယ်လိုကြောင့်တုံးလို့မရဘူးနော်ငါ့ပြည်သူကငါလည်းအောင်မယ်ဆိုပြီးကံကပဲရတာနဲ့ပဲဒုက္ခကြီးလောင်လိုက်ကြတယ်ဒါတွေကအာသင်္ကံဖြစ်နေပေါ်လာသေးတယ်ဟာဘာလောင်ဖြစ်ပါလဲဒုက္ခကြီးလောင်မလောင်ဘူးလားရှင်းလား
ဒါကြောင့်ဓမ္မတွေတန်ခါဘုရားများစွာတန်ခါကမနေ့ကပြောတယ်ဘုရားရှင်ကမတွေ့တယ်ဘူးမရှိပါဘူးတွေ့ပါတယ်တွေ့တယ်လူရှိလာတယ်တက်တဲ့ကံတော့ပါတယ်လို့ပြောတာဒါတော့ဘယ်နဲ့ကြောင့်စိတ်တမ်းဝင်ပါလို့မလဲလို့အမေထုတ်လို့ရှင်နေတယ်ဒီဆရာရပြီဆိုတော့ကောင်းကြမှာကြည့်ပြီးလို့သက်ဆိုင်ဉာဏ်ကြည့်ပြီးလို့ဒါတတိယတော့ရလဲရတတိယကလည်းပြည့်မဲ့ကြည့်ကြလားပြည့်လို့ကြောင်းလဲသွားတာနဲ့ပါရမီဆိုတာအနည်းငယ်တော့မှာဝဲလို့မျိုးစုကကြောက်သွားလို့ဆရာတို့အဖြစ်ဝဲလို့ရဘယ်လိုသိကြပါအနည်းငယ်တော့တဲ့ဒါဖြစ်သွားမျိုးစုကကြောက်သွားမျိုးစုကကြောက်သွားတော့နောက်ဆရာကမကောင်းတဲ့တွေ့ကြတယ်မျိုးစုတွေရပြန်ရောတပတ်ကြရရမျိုးစုတွေအင်္ဂါရလောကမိတာကမိတာရဲ့အမျိုးရှိတဲ့ကိစ္စဆိုတော့လောကဒုက္ခမျိုးတွေကလောင်ပလိုက်ပြန်တော့ဘာဖြစ်ပြန်ကြောင်အောင်ဆင်လဲကြလားဒါကြောင့်ဘယ်ကမှတော့ရတာကလည်းသိမိတာကများမဆင်နိုင်ဘူးလားဘယ်နဲ့ဆိုရဒါကြောင့်သိတဲ့ပုဂ္ဂိုလ်ကတခါဆိုရှိရလားလို့မေးပါအောင်ဘယ်နဲ့ဆိုကြပါ့တခါဆိုတာမရှိဘူးနော်ဒါကြောင့်မျိုးချက်ပြောလို့မတဲ့နဲ့ဘောကြဒါဆိုဘာဖြစ်လဲတော့မယုံကြည်ပါလို့မင်းကပြောရတယ်ခင်ဗျားတို့ကတပတ်ဆက်ရင်ပဲဒီကဟာသူ့မပါဘူးကတပတ်ဆက်ရင်ကိုယ်ကံကိုရေးကြည့်ပြီးကြလားကိုယ်လူဆုံးကြည့်ရတာကိုယ်ဆုံးနေနေကိုယ်စားရှိပဲရှိပဲဒါတွေမလုံးဆုံးမရတာနဲ့ဒီကဆုံးကြကြောက်အဲ့ဒါဘာလို့ဆိုတော့သင်တဲ့ပုဂ္ဂိုလ်ကိုကြည့်ရတယ်လောကမျိုးဒါကတပတ်ကြငါ့လိုဟောင်းဟုတ်ဆိုတော့ဒုက္ခကလာရတာကတမျိုးရုပ်ဖြစ်ကြလားအဲ့ဒါကိုလမ်းပြလိုက်တယ်အင်္ဂါတရားကိုဓမ္မတွေအင်္ဂါမစံရတာပဲလုံးလားဒီမိဘမရတဲ့အကြောင်းကောင်းကောင်းကြီးသိလားဘာကြောင့်ပါလဲအဲ့ဒီဒီကံကိုရှင်းနေခြင်းကိစ္စရှိတယ်ဆိုတော့ဒီလိုလောင်လောင်သွားလို့ဒီလိုကြောင်မှန်းလိုက်လောင်ရခြင်းမရှိဘူးလားဒါလေးကြောက်သွားတယ်ဆိုကြတယ်ကြောက်သွားတာဘာလို့ကြောက်ပါလဲတော့သူကဒီကံကိုရှင်းနေခြင်းကိစ္စရှိတယ်ရှင်းနေခံခြင်းကိစ္စရှိတော့ဒီခန္ဓာကြီးကဒီကိစ္စမှာတော့ဘာမှမရှိဘူးတပည့်ကြဒီခန္ဓာကြီးမှာဒီကိစ္စမှာတော့ဘာကိစ္စရှိလဲလောကမိလောကမိလမ်းစာဖြစ်ခြင်းကိစ္စရှိတပည့်ကြလားဘာကိစ္စရှိလဲအဲ့ဒါခင်ဗျားတို့လူပြရပါလေနတ်ပြရပါလေဇမပြရပါလေလမ်းစာပြရပါလေဘာလားဘာပြရပါလေဆင်းစုတောင်းကောင်းတယ်ဘာစုတောင်းဆင်းစုတောင်းကျန်မှန်မတောင်းတော့ဘူးရဒီလိုပဲဥပါဒေတောင်းမှာလားမကောင်းလို့တောင်းရတယ်သိကြညာမရလို့တောင်းဘာလို့တောင်းရလဲဒီကံကိုရှင်းနေခြင်းဒုက္ခပဲရှိတယ်တဲ့မင်းခန္ဓာမှာဒါကြောင့်အဲ့ဒီသိကြညာမရတဲ့ဓမ္မစုကြည့်မှာလူကြီးရပါလေနတ်ကြီးရပါလေဒီကလူကြီးကြီးနဲ့မခေါ်ရပါလို့အဆောက်ဖြစ်နေမတောင်းရအဲ့ဒါဘာသိတောင်းတာလဲဘုန်းကြီးတောင်းတာဒီကားလို့ဆိုရင်ဆိုလို့ရှိရင်ခင်ဗျားတို့သာသနာ့ကောက်ရဲ့ဗလိကကျောင်းလာမယ့်ဗလိကညာမေးလာမယ့်ဗလိကကျမ်းမှာပဲဆင်းမှာဒီကံလိုက်ရှိသေးလားသာသနာ့ကောက်တော်မှုရရာမှုရဘုန်းမှာဒါမှုကိုလောင်းတာတော်မှုရမှုဆိုတော့ပါတော့ဗျာနော်ဘာသိတောင်းလို့တော်မှုရမှုနဲ့တွေ့ရတာလဲမတောင်းကောင်းဘူးဆိုတော့ပေါ်ကြကောင်းရခြင်းဒီကံလေးကိုစိတ်နဲ့ကိစ္စနားလည်လို့ရှိရင်လည်းဘဝတဏှာသိမသိစိတ်နဲ့ကိစ္စစိတ်နဲ့ခံရတဲ့ကိစ္စသိကြလို့ရှိရင်ဖြင့်အားဖြင့်ဖြစ်ရင်မတောင်းတော့ပါဘူးလို့ခေါင်းကခင်ဗျားတို့ဒီလိုနဲ့အဖြစ်ဖက်မဖက်ဘူးလားဒါစိတ်နဲ့ကိစ္စသိတယ်နဲ့မတောင်းတော့ပါဘူးဆိုတာကနောက်ဘဝဘာမှမတောင်းတော့ပါဘူးဆိုတဲ့အချက်တောင်းနေတာကတဏှာလို့ရမတောင်းတော့ပါဘူးဆိုလို့ရှိရင်သင်ကအာလောဘလို့မဆိုနိုင်ဘူးဒါနဲ့အာလောဘဘယ်နဲ့ကြောင့်ပေါ်လာပါလိမ့်မလို့အမေထုတ်ခဲ့ပြီဆိုတော့ပူကံရေခြင်းရှင်းနေခြင်းကိစ္စနဲ့မကျုံရင်နိုင်နဲ့ပဲမတောင်းတော့ဘူးသဘောပါလားဒါဖြင့်ဘောဓနာသိနေတယ်အနာဂတနာသိနေတယ်ဘယ်လာထားတဲ့လို့ရှင်းရင်ဘုန်းကြီးဓမ္မတွေသိချက်နိုင်ရလို့ဆိုတော့သိချက်နိုင်မရဒါနဲ့ခင်ဗျားတို့ရုံးနိုင်မှာပါသိချက်ရှိရှင်းနေခံခြင်းသိချက်ရှိသဘောကျလားအာရမဓမ္မတွေမှာပါသိချက်ရှိဘယ်လိုကောင်အလုံးလေးပဲရှိတယ်။ဘာမျိုးလဲဆိုတော့ဒီနေ့ပြောနေတာသူ့လိုကောင်မျိုးပြောတယ်နော်။ဘယ်ကောင်မျိုးဆက်ဘယ်လိုလဲမင်းကပြောရတယ်ဒီနေ့တော့ဆက်ပါလိမ့်မယ်။ဒီလိုကောင်မျိုးလောက်အလောင်းကျမ်းမှမရှိဘူးနော်။တခါကျဘယ်လိုမျိုးလောင်းလဲဆိုတော့ပြောခြင်းတယ်တစ်ခါပေါ့။ကျင်းရမျိုးလောင်းလို့ရှိရင်အခုပူတယ်ဆိုတော့မင်းကပြောခြင်းတယ်။
ဒီလိုကမျိုးလောက်နဲ့ကြားကုန်ကြတယ်ဒီလိုကမျိုးနဲ့တရားဓမ္မတို့ခဏတော့တကယ်ဒီကပါတဲ့ရမ်းမင်းနဲ့ဆင်းမင်းနဲ့ဘယ်လိုကပြင်းနေသင်ရဆင်းမင်းကခဏတော့အသေးနှလုံးလောက်တယ်ဆိုတာကအပေါ်ရံမျိုးအကုန်သိပြီးမှကလည်းလောက်နေတာဟုတ်လားဒီလိုကမျိုးကအပြင်းမှစလာဒီလိုကမျိုးကဘယ်ကကြတာဆင်းမင်းကဒီဘက်ကကြပြန်လာဒီလိုကမျိုးကဒါပေမဲ့ခွန်ကြီးကဒါပေမဲ့ဘယ်လိုဖက်လို့ပါဗလားအဲ့ဒီလိုကမျိုးကရှင်းတဲ့ကခွန်ကြီးကဆင်းရဲတဲ့တော်ကောင်းကြတယ်ငါတွေခွန်ကြီးကပြေးတာခွန်ကြီးကကြောက်မှာဘာမှမဒီလိုကမျိုးကလားဘယ်လိုတတ်ပြီးဖက်လို့ဝင်းနေကလားမလေးတရားဓမ္မတွေကရှင်းတာမျိုးဆင်းရဲတော့မကြောက်လို့ဘူးလောက်ကိုကျင်းနေမင်းနဲ့ဥပဒေနှိုင်းချင်ကြောင်းဘုရားမျိုးကတော့မိမိရဲ့ဆိုတော့ကြားနေ။ဒီမှာမိကတော့ကြားနေ။အပြင်ကြီးကမိသားတော်နဲ့ကြားခဲ့။ကြားမှာမကြားခင်ရတယ်က။မကြားမှာကျတော့ဘယ်နဲ့ဖြစ်။တော့လေးမလာသေးပါဘူး။အပြင်လောင်မိကြတော့ကြား။ကျင်းလား။ကျင်းလောင်မိကြတော့ခင်ဗျားတော့ကြားတယ်။အပြင်လောင်မိကြတော့မကြားတော့တတိဆန်လို့မလုပ်တော့ဘူး။လုပ်ခဲ့။ဒါအတွင်းအတင်းကြီးကခင်ဗျားတို့ကြားရမှာဥစ္စာသူလည်းကမူးလောင်းနေတဲ့ဥစ္စာကိုမဲရစနဲ့ဆမ်းမညုံးတပတ်ကြဘုရားမဲရစနဲ့ရံကိုအတင်းကြီးကလည်းလောင်းမှန်းကိုဒုက္ခနေတော့အတော့ဆုံးနေဘူးလားတပတ်ကြဒါကြောင့်တရားဓမ္မတို့ငတ်တွေကငတ်တွေဘုရားရှင်းပြဒီကံကိုကျင်းတယ်နော်ဒီမှာငါသားရဲ့သူကိုထောက်ပြီးတောင်းပါလိမ့်တယ်မှာခင်ဗျားတို့ဒီမှာငါသားဆိုတာအလုံးစုံဓမ္မတွေကြောက်ပါတယ်သူကဘာမှမလုပ်တယ်ရှိဘာမှမလုပ်တယ်ဘာမှနဲ့ဘင်းရတာဘာလို့စုခုပြီးအောက်ချရတယ်အောက်ကမှဘင်းရတာကသူ့ကိုကုန်းနဲ့ရှိတာနဲ့သူ့လည်းပဲဆက်ပြီးဆင်ကပ်ပြင်ရဒီလိုဆင်တော့မဆိုရဘူးလားအဘောငါဘင်းရတာဘာလဲစုခုကအငါဘင်းရတာဘာလဲသူပုဂ္ဂိုလ်ကဒီကံဒီဆင်းရတယ်နော်အဲ့ဒါကိုသူတို့ကလည်းအဘောငါဘင်းတွေကလည်းသင်းပြီးဒီကြောင့်နဲ့ဆိုပြီးတခါတော့ကျိုးကနေကြတာပဲသူဆင်းနေတာလှဖို့ပေါ့ပေါ့ဗျာအဲ့ဒါမှလည်းပြောလို့ပါတယ်ဘုံနဲ့တရားတာဆိုတော့သူတို့ကကျမ်းနဲ့လည်းမသိဘူးသင်္ကြန်လေးနေရတာကိုဥစ္စာမလို့သူတို့ကမင်္ဂလာကြီးတစ်ခုပြန်ဟုတ်လားဒါကဘုရားပြောနေတာဟုတ်တပတ်ကြဒါဖြင့်ပြောတာလောဘမိတာပြောတာကမိတာရှင်းလားပြောတာကိလေသာမျိုးမဟုတ်လားအဲ့ဒီကိလေသာမျိုးကဒါကြတော့လာလိုက်တာဥက္ကမကြီးအပေါ်ကငါပြင်း900ကြာတယ်မကျန်ဘူးအကုန်ကြောက်ပြီအခုမျိုးကြောက်ဘယ်လိုမျိုးကြောက်လာမင်းထိုက်တယ်ဒါတော့ကြောက်တော့တယ်တကယ်လို့ကလည်းဆောက်ဆိုပြီးကြတာခုဆောင်နေတာငါပြင်း900တကယ်နဲ့တခါတော့ဆောက်ကြောက်ဒီလိုမျိုးလောင်ထိုက်နောက်ကြတော့ငါသားကရှိဒီမှာငါသားကရှိမင်းတို့ကအချင်းဆိုတာငါကြောက်ဘာမှအောင်မကြတာဘာမှဖြစ်ပါလဲဆိုတော့မှဆောင်တယ်ဝိဇ္ဇံကိုလည်းဘယ်မှမရှိနဲ့ဝိဇ္ဇံကိုလည်းဘယ်မှမရှိနဲ့ဒီကနေ့ကြည့်လိုက်တာပဲပြည့်တဲ့ဟိုမှာဘယ်တော့ဒီလိုမျိုးဖြစ်နေကြဟောကအမှန်နဲ့ပါဘူးဒါကလည်းလမ်းထားလိုက်တယ်ဆိုတော့ဓမ္မတွေရင်းနေဒါမျိုးရတယ်ဒီကမှန်တဲ့ဆင်းတဲ့လောကမျိုးဒီလိုမျိုးလုပ်နေရတဲ့ပြောရဲဆိုတဲ့လောကမျိုးဒါကြဒါပေမဲ့ဥစ္စာအလကားပြေသွားကြတာလားမူးလောင်လို့ပြေသွားကြတာလားပြန်လာတယ်ဩဒါဆိုဒီမှာသမီးတွေကဒီကမျိုးတွေကလောင်စားလိုက်ကြတာတဲ့သူအကျိုးပေးထားတဲ့ဘာမှမလာဘူးအကျိုးပေးကုသကံလို့ဆိုတာကြောက်အကျိုးတွေလည်းမဆက်ပါကြောင်တော့လောင်မလိုက်ကျင်းလာဒါကလောင်လာပါဒီကမျိုးလောင်စားတာတခါတည်းလောင်ပြီးကြတာအောက်ရောက်သွားတယ်ငါတို့ရောက်သွားတယ်ဆိုတော့ဓမ္မကိုသင်ကြားနော်ဒါမှဒါနဲ့ဘုရားနာကကျေတယ်ငါတို့ရေပြောမှာအပန်းကြောက်တော့လည်းအောက်မကြပါဘူးဘာမှဖြစ်တယ်မလို့အပေါ်ပြည့်တယ်တရားမှရှာမတွေ့ဒါနဲ့ငါတို့ကပြောတော့ဘယ်အောက်မှာကျေရတယ်မဩရငါနဲ့ငါ့ကိုကြဒါကလည်းသက်သက်ဘာမှလာအဲ့ဒါသမီးတို့ကဘယ်လိုလုပ်တယ်လဲမကြားရသူ့ကံကြီးတော့ဆန်းဆန်းရတယ်မသိတော့ငါတို့ကရှားပွေပြီးဒီကရမရရကြောင့်ကုလကံကြီးတောင်းနေတာကိုပဲဘုရားဆိုတာဒီလိုလုပ်ရတာပဲဘယ်တောင်းမှာမလို့လည်းဒီကမှလာကျွေးတာမဟုတ်ဘူးကုလကံကြီးတောက်တာကိုဆင်းရဲပြီးဖတ်ကြတာဒါဖြစ်ကြတယ်
ဒီလိုမျိုးလည်းရောဘယ်လောက်ကားတော့ရှိဆယ်ရောပေါ့နည်းနည်းကောင်းတဲ့ပုဂ္ဂိုလ်လည်းပေါ့ဗျာတော်ကဘာလို့လဲဆိုလောင်ခံရတာမရှိနေဘူးလို့ရှင်းလားအဲ့ဒါကငါတို့တကယ်လို့ပါဘူးနဲ့ဆိုရတယ်ဘယ်လိုကဖြစ်မှာဆိုတာရင်းကြအဲ့ဒါသုတ်ကပိသာကကုလတာမျိုးအမှန်ထက်တယ်ဆိုတာပေါ်လာဒါနဲ့နတ်သားကဒီငါတော့ရောက်သွားကြတယ်ငါနည်းကဒီကျန်တဲ့အောက်မှာပန်းတုတ်သုံးတဲ့နောက်ငါရတယ်စီးမှာပါပဲဆိုရင်နာမည်လုံးနဲ့တွက်ဆွဆွတယ်ဒီလိုမျိုးခေါ်နေပြီအဲ့ဒီကိုသူကဓမ္မလေဒီလိုနောက်ခေါ်နေကြပါလေသူကြည့်လို့သူထုတ်ကြတာကိုရပန်းလေးကကွာနေကြအဲ့ဒီကမှဓမ္မလေကြောက်ဒီမှာနတ်သားလည်းကြောက်နတ်သမီးကခွန်ရသိတော့ကြောက်မှာပေါ့ဗျာဓမ္မလေခွန်ရလိုရတယ်လို့သိတယ်ဗျဒီဓမ္မတွေကခွန်ရလိုတယ်ဟောကြတာဥစ္စာကဒီဝါလို့ဟောမကြောက်ဘူးကတော့ဘယ်လောက်များတော့ဝေးပါလေဝေးလို့ကဥစ္စာဒီကတော့မကြောက်ဘူးခွန်ရတောင်မကြောက်လာဘူးဥစ္စာဒီကဘယ်နဲ့လဲခွန်ရကိုပြောဟောနေတာလားကြောက်တာတော့ဘယ်ကမကြောက်တာဆိုတာသိဘူးလားအဲ့ဓမ္မကြီးကကြောက်ပလားကြောက်ပါလေဒါဆိုတော့ကြောက်တယ်ဆိုရင်ကြောက်တယ်မျိုးလည်းကြောက်ကြအောင်ရဟုတ်ကလားကြောက်တယ်မျိုးရဟန်ဟန်တော့လေဒါတော့မြေတိုင်းနဲ့ငင်းဘုံဘုံတွေလည်းဆင်းရဲကြိုးစားလို့ဒီလိုကြောက်ပါကောင်ဒါကတော့မျိုးတိုင်းပြောင်းဆိုကြောက်နေတာလည်းဘယ်လိုမှမတော့ဘူးဒီလိုရှိရလားအဲ့ဒါလည်းသူကကြောက်တာကလူအောင်ကြောက်လို့ကြောက်ရမပေါ်သေးဘူးမပေါ်လို့ကြောက်ရပေါ်လားမပေါ်ဘူးကြောက်ရမပေါ်သေးဘူးဒါမှမဟုတ်ဓမ္မလည်းခဏငါသားလည်းအမှန်တန်ကြောက်ဒီလိုဒီငွေကိုခေါင်းငါးမျိုးက900ရတယ်လည်းနောက်9ရက်ရှိရင်လည်းဒီသွားတော့မှာပဲဆိုတော့ဒီကံကိုရှင်းလို့တော့မှာပဲဆိုတော့သူသွားမှာဘာကြဘယ်လိုမှမလဲဘယ်မှာလဲဒီကံကိုရှင်းလိုက်တာအောက်ရောက်သွားပြီဘယ်လို9ရက်ရှိရင်ပါတော့ဒီရှင်းနေခါတော့ဒီတိုင်းကပြောနေရင်တော့ပြန်သွားတော့မယ်အဲဒီကိလေသာမျိုးကရှင်းနေခြင်းကိစ္စရှိတယ်ဆိုတော့ပေါ်လာ။ဒါမှမဟုတ်သိကြဘူးနော်။အဲဒီကမှဘုရားဆံပြေးတာရဘုရားလက်ထက်ကသိချက်နော်။နောက်ပြီးငါကလည်းကြောက်ကြည့်ငါကလည်းကြောက်ကြည့်ဆိုဘုရားဆံပြေးကြ။ဘုရားကငါလည်းမပြောနိုင်ဘူး။ဘုရားရင်းရလားဘုရားဘယ်လိုပါလဲ။ငါလည်းမပြောနိုင်ဘူး။ငါပြောနေလို့တော့ရတန်းကောင်မှာတော့နိဗ္ဗာန်ကိုဟုတ်ကဲ့လား။ခေါင်းငါလားမပြောနိုင်လို့ရောင်းလဲတာတော့ဘူးခါလေးရှင်းမအောင်กว่าပြောနေခေါင်းနေလားကြဝေဘာရခေါင်းနေလားလို့ပြောတာဘုရားကမြည်တတ်ကိုပြန်ဟောယူပါဘုရားကခေါင်းနေငါးခေါင်းခေါင်းနေပြောတာဝိရိယအဲ့ဒါကငါတို့အသင်္ကန်းနေကြပါနဲ့သမဏတော်ကသမဏပြောတာကိုယုံကြည်နေဟုတ်လားပြောကောင်းလားသမဏရသမဏပြောတာကိုရောင်းယုံကြည်နေဘာဘူးရရှိတယ်မလို့နေပေါ့အဆောက်အဦတွေယုံနေအေးကုန်နေနဲ့ဝိသုဒ္ဓအေးနေတော့မှားကြတယ်ဟဲ့ဒါနဲ့လောကီစကားကတော့အလကားကနမနဆိုပြီးကြတာအတွင်းမှာဘယ်မှာဖူးပတ်ကြအဲ့ဒီငွေတွေနဲ့လည်းခင်ဗျားတို့ကဆုံးဆုံးနေကြတယ်သဘောကျလားဘာမှမလုပ်ကြဘူးအဖေရမယ်ဘယ်ကမှဘုရားကံကြရမယ်ကြီးအဖေရတယ်ကွာငါတော့မကဲနိုင်ဘူးကဲနိုင်ရတော့မိသမီးတွေရှိတယ်ငါကိုယ်တော့မကဲနိုင်ဘူးကျန်နေကြတော့ဒီလိုကြည့်ကြတယ်ရမှာပဲဆိုပြီးနိမိတ်ကဘုရားကတပတ်တာနိမိတ်တို့ကြီးရတော့နိမိတ်ကသဗ္ဗနိစ္စကတက်တဲ့တတ်တာမျိုးပါနေမှာတတ်တော်တွေကြွားတဲ့ဘုရားမြတ်ကမပြင်းဘုံနဲ့တော့ရှင်းဒီကံမျိုးဆုံးတဲ့ကိစ္စကိုနင်းနေတယ်လို့တော့ငါမှမဟုတ်ဘူး။ဘာကြောင့်ဒီကံမျိုးဆုံးတဲ့ကိစ္စကိုဒီဘုရားမြတ်ကအကျင့်တော်မှမကျင့်ဘဲနဲ့ရှင်းဒီမျိုးကိုဘယ်သူမှရှင်းနေနေမယ်လို့ငါတတ်တဲ့ဉာဏ်နဲ့ပြောတာမမြင်ကြတယ်မဲ့ရင်မင်းကအကွာသဘောကျဒါပဲဒါပေမဲ့ငါကဒါရိုးကြီးအားကိုနင်းလို့ငါတို့ကတော့ဘယ်လိုကြီးပြန်နင်းလို့ဆိုတာကငါကမြစ်ကိုဆင်းရဲကြရအားကိုမှာမာတော့အားကိုရမယ်တော့ဆိုတာကဒီလိုမြင်ကြတာမြင်တော့ခေါင်းနဲ့နင်းလာမှာဆိုတော့သူကတူတယ်သူကတူလို့ဘုရားဆက်တူတယ်ငါခေါင်းနဲ့သူကြောက်ကြရမှာဆိုတော့ကရဏဝိဒမူတာဆိုတော့နာမကံမျိုးတဲ့ဘုရားမြတ်ကမှာတပါး
မ်းသာရကိုတိုးနိုင်တဲ့တရားမရှိဘူးဆိုတော့ဘယ်ရလည်းဆုံးနိုင်ကြဒါလည်းမင်းကြအဲ့ဒါဓမ္မတွေကလည်းဘာကိုဘုန်းကြီးကအသားယူပြီးဓမ္မတွေမှတ်စုနေတယ်ဆိုတာပေါ်လို့ရတယ်ဒါဆိုရမဟုတ်ဘူးဟာဘယ်မှာဒီကအမှန်ကောင်းမဟုတ်ဘူးကြည့်တယ်ဆိုတာတော့အဲ့ဒါဘုရားဆိုတာကမဟုတ်ဘူးလေဥပဒေကမှန်တယ်နော်ဒါဘာမှထူတာမဟုတ်ဘူးဒီကနေ့ဘုရားနဲ့ဟောတယ်ဆက်နေမှလည်းဟောတယ်ဘုရားတတ်တာမျိုးပါနေတာဘာမှမတတ်တော့ရတက်ဆုံဆန်းလာခြင်းကိုငတ်တာကမမြင်ဘူးကြဘုရားနဲ့မှာတပါးမြင်တတ်ဘုရားနဲ့ကိုသင်ထားလို့တပါးတော်တရားဒီနည်းပြည့်တာမျိုးဒုက္ခမျိုးရှင်းနေတာကိုပြန်နေနဲ့ကြောင်းလာပြီးတော့ကြောင်းလာကဟောကဒုက္ခဒုက္ခကြီးရှင်းနေခြင်းဒုက္ခကိုရပြီးရတာမောဟဒုက္ခမြင်မလားအဲ့တော့မဂ္ဂိတလာတဲ့ကဆင်းရဲရှင်းနေတဲ့ဒုက္ခတွေကိုမြင်တဲ့ကလေးကမဂ္ဂင်ကသဒ္ဒနာဆိုတဲ့ကောင်းမင်းနဲ့မြင်လိုက်ခြင်းနဲ့ပြင်လို့ရှင်းတဲ့ကြာကြီးကိုပြတ်လို့သာယာသေးရလားနှိမ့်သက်သေးရလားလူကျင်သေးရလားလို့မေးမင်းသိမတရားမနဲ့ကမလို့ဆုံးတော့မလို့ကျင်တော့မဂ္ဂင်ကဝန်းထဲမှာရောက်လာမဂ္ဂင်ဝန်းထဲရောက်နေတော့ကိုခနဲ့စိုးနေတဲ့ကိလေသာတွေကမြင်ပါတော့ကြစိုးနေတဲ့ကိလေသာတွေကမြင်ကြတဲ့ခါကျတော့ကိလေသာမျိုးကိုမမြင်ကြမှာမြင်တော့ကြအဲ့ဒါကြောင့်ခါရကသုတိကလမေဃသဒ္ဒနာသန္တာပါထောဆိုပြီးဘုရားကမေဃကိုဖွင့်လိုက်ခါရကသုတိကလမေဃသဒ္ဒနာနှလုံးနဲ့မြင်းလေးလိုခြင်းလက္ခဏာရှိတော့မေဃသစ္စာမြင်မှသာသန္တာပါဒသန္တာပတ္တမိမိမိရာကြီးမြင်းကြီးกว่าငေါ့ပေါ်မှာရင်းနေတာဘယ်လိုမှရင်းတာအဲ့ဒါဖြင့်ဒကာရမတို့ဒီကိစ္စမမြင်ကြည့်မြင်နဲ့လိုင်းရှင်းပါတယ်တပည့်ကြဒီလိုမျိုးရှင်းနေတဲ့ကိစ္စသူ့ဘောဆိုတာကိုခင်ဗျားတို့သိပြီမဟုတ်လားအဲ့ဒါမြင်တဲ့ဖြစ်ဘယ်နဲ့ကြောက်သွားပါလဲဘယ်နဲ့ကြောင့်ဒီလိုရောငါတို့ကြောက်သွားပါလိမ့်မယ်ဘယ်နဲ့ကြောင့်အဖြစ်ကိုမြင်ပါလိမ့်မယ်ဆိုလို့ရှိရင်ဒီရှင်းတဲ့ခံလို့မမြင်တာပဲတပည့်ကြရှင်းတဲ့ဒီကလည်းကြောက်ပြမကောင်းဘူးလားကြောက်ပြသွားတာလေးပဲကြောက်ပြသွားတဲ့သူချင်းဖြစ်တော့လေခြင်းလေးမလို့ခြင်းနဲ့ရှင်းကြောက်ပြသွားတာကဥပ္ပစ္စာတပည့်ကြရှင်းတဲ့ခံခြင်းကိစ္စမလို့ခြင်းကမတ်ကိစ္စရှင်းလားမတ်ကိစ္စလည်းပေါ်လာတော့ဟောမလို့ခြင်းလို့ရှင်းဓမ္မတို့ဓမ္မမျိုးရောမဖြစ်ဘူးဓမ္မမျိုးရောမိဘနာပေါ့တပည့်ကြဓမ္မမျိုးရောဓမ္မနဲ့မလို့ခြင်းချင်းမိဘနာမိဘမျိုးဆိုတော့ဓမ္မတို့ခန္ဓာကိုယ်ရှင်းနေတာမြင်လို့ရှင်းတဲ့ခံရတာမြင်လို့မလို့ခြင်းဖြင့်ဒါမလို့ခြင်းတာမြတ်မြတ်ပေါ်ရင်ခင်ဗျားတို့ကနိဗ္ဗာန်ရပါလိမ့်လို့ဆိုရင်နိဗ္ဗာန်ကမြတ်ကဒါကိုအာရုံပြုတော့ဘူးမြတ်ပေါ်ရင်လည်းနိဗ္ဗာန်သွားအောင်ပြုတယ်တပည့်ကြမြတ်ကပဲအာရုံပြုတယ်ရှင်းလားဒါတော့သူကအလိုလိုပြုနေကြတာဆိုရှင်းနေတဲ့ကိစ္စကိုဒီလိုကြောက်ကြရှင်းနေတဲ့ကိစ္စကိုဘုရားကိုချပြီးမှသာဒုက္ခသစ္စာပဲဒီတိုင်းချပြီးမှသာရင်ဘုရားကအောင်ပြုသူ့ကိုမတိုင်းချသေးလို့ရှင်းရင်နိဗ္ဗာန်ကိုမမြင်ဘူးတပည့်ကြလားဒါဖြင့်ဒီကတည်းကပါပေါ့လေရှင်းနေတဲ့ကိစ္စဒီကတော့တည်းကပါနိဗ္ဗာန်ကိုနှိမ့်မှာပါတပည့်ကြလားရှင်းနေတဲ့ကိစ္စဒီကရှင်းနေတဲ့ကိစ္စဟာဥပ္ပံဒုက္ခသစ္စာမဟုတ်ရှိခံရတာပဲလို့ဘုရားလည်းပဲချပါရောတဲ့ဒီလိုကဒီမှာပတ်တဲ့ကိလေသာကချုပ်ချင်းကြောင့်နိဗ္ဗာန်ကပေါ်လာဘူးလားပေါ်လာတဲ့ခါကျအဲ့ဒီချိန်ကျတော့မဟုတ်ဘူးနိဗ္ဗာန်ကိုမြင်တယ်တပည့်ကြမဟုတ်ဘူးနိဗ္ဗာန်ကိုမြင်တာဓမ္မတွေဘယ်ကိစ္စပြီးမှမြင်ပါလဲရှင်းနေရင်ကိစ္စဘို့စိတ်တန်ဒုက္ခပဲလို့ရှင်းနေကိုစပြီးမှနိဗ္ဗာန်ကိုမြင်တာဒါကြောင့်ဒုက္ခကိုမြင်တဲ့ချိန်နဲ့ဟာလဲတစ်ချိန်နဲ့တစ်ချိန်တည်းပါပဲလို့ဒီချက်ချက်မှတ်ပါနော်ဘုရားလည်းသူ့တိုင်ချမ်းမှုကဒုက္ခညာကသိရအပြောမှာသိရပြောအောင်တကယ်တော့လက်ရှိစစ်ပါပြလာတဲ့အခါသူ့တိုင်ချမ်းမှုဉာဏ်နဲ့တစ်ချက်တည်းရုပ်လို့လားလောကီကပြောကြပါပဲဆိုတော့ဓမ္မတွေမြစ်ဆန်းနဲ့မှန်ရောက်တယ်လို့ဒီပြောပြီးနောက်ဆုံးဆိုရင်သိရအဲ့ဒီတိုင်းမှာပဲဒုက္ခတိုင်ချတဲ့ချိန်နဲ့နိဗ္ဗာန်ပေါ်တဲ့ချိန်နဲ့ဒီလိုနဲ့နော်ဓမ္မပြေတဲ့ချိန်နဲ့ဓမ္မတို့မဂ္ဂဒုက္ခစစ်ပါပြတဲ့ချိန်နဲ့လေဒီချိန်နဲ့လို့ဘုန်းကြီးကချတာသဘောကျလားကောင်းလို့ဒါဖြင့်ဓမ္မတို့ဒီကံကိုရှင်းနေရင်ကိစ္စသင်တို့ခန္ဓာကိစ္စမှန်ပါဒီကံကိုရှင်းနေရင်ခန္ဓာရဲ့ကိစ္စဘယ်ကိစ္စအဲ့ဒါခန္ဓာကိစ္စဓမ္မတို့အမှန်ကြီးကိုရေးကြည့်ပါအမှန်ကြီးကိုရေးကြည့်လားခန္ဓာကိစ္စခင်ဗျားတို့မသိလို့ခန္ဓာဆူတောင်းတာ
ခန္ဓာကိစ္စသိလာရင်ဓမ္မတွေနဲ့ဆိုကြခန္ဓာရှင်းတောင်းခန္ဓာရှင်းတောင်းလို့ရှင်းရင်ခင်းမဖြစ်ရဘူးဓမ္မတွေခင်းမဖြစ်လို့ရှင်းရင်ဘယ်ပုဂ္ဂိုလ်ကြီးမိစ္ဆာမှာတော့ဖြစ်ရလေတဲ့တော့ကြဒါကြောင့်ဓမ္မတွေရှင်းရတဲ့ကိစ္စသိတဲ့ပုဂ္ဂိုလ်ကြီးရှင်းရှင်းမတောင်းဘူးတဲ့တောင်းမှာဒုက္ခမှာမတောင်းဘူးရှင်းတဲ့ကိစ္စရှင်းတဲ့ခံရတဲ့ကိစ္စကိုမသိတဲ့ပုဂ္ဂိုလ်တိုင်းဘာတောင်းမလဲဓမ္မတွေကိုလူစုတောင်းတာလားရှင်းစုတောင်းတာငါစုတောင်းတာလားရှင်းစုတောင်းဓမ္မစုတောင်းတာလားရှင်းစုတောင်းအဲ့ဒါကိစ္စဉာဏ်မရဘူးကာလပတ်လုံးရှင်းစုတောင်းတာရှင်းလားကိစ္စဉာဏ်မရဘူးကာလပတ်လုံးရှင်းလားရှင်းစုတောင်းတာတော့အရင်ဆိုးတာပေါ့တောင်းတဲ့စုကမတောင်းတဲ့စုကတောင်းတာဘယ်လိုလဲလက်တယ်ဆိုတော့တဏှာသူကခိုင်းတာလောက်တော့ခင်ဗျားတော့မှားတော့မရှိကြဘူးတဏှာခိုင်းတာလောက်ပါဘယ်နဲ့တူမှားဘူးလားမှားတော့ကြတဏှာခိုင်းတာဘယ်လိုလုပ်ကောင်းမှုရှိဘယ်လိုမှကောင်းမှုရှိဘယ်လိုခင်ဗျားတို့ကလည်းဆိုလို့ရှိရင်သုက္ကမုပ္ပဒနာကလည်းနားမလဲပဲဒါတဏှာကတောင်းတခိုင်းတာဒါဉာဏ်နဲ့တောင်းခိုင်းတယ်လို့ခင်ဗျားတို့လည်းမခွဲနိုင်ခေါင်းရလားမခေါင်းရင်တော့ဘုန်းကြီးတရားဓမ္မတွေဆက်ပြတာပေါ့တခါကြီးရတော့ဝင်လို့တစ်ခုလုံးကအလူစီလုံးတခါဝင်ဆရာလိုက်ပေါ်တာနဲ့တော့လူကြီးကပြီးသွားတယ်ဘယ်လိုဆရာလိုက်ပါမနာကဘုန်းကြီးဆိုရင်ကဟိုဟာဆိုရင်ကဟိုဟာဒီဘုန်းကြီးရရငင်းငင်းကတော့ပေါ့ဒီကဘုန်းကြီးဒီလိုနေနေကွာဟောဒီကတမီးလုံးဒီကောင်းဆောင်သွားတာပဲသွားပါရဲ့နော်ဘယ်လိုလဲဆိုတော့ပေါ်လာကြအဲရောက်ကြတော့သူဆက်ပြတာပဲဒါကြဘယ်တော့ပါလို့ဒီကလည်းဆွဲပြလိုက်တယ်တဲ့သင်ပြအောင်လည်းသူပဲခံတော့ကြလားသင်ပြအောင်လည်းသူပဲဒီလိုလို့သူပဲမြေပြကြအောင်အမှန်တော့ဘယ်လုံးလာတယ်လို့ခင်ဗျားတို့မျိုးဆွဲဖွဲ့တာလည်းငါးပါးမှမကြတာသိပြီလားဘယ်လိုဆွဲရတယ်လို့ပြောပြီးကြတာသိသိတောင်းခိုင်းတာလည်းသူပဲခေါ်ကြတော့လောင်နှိပ်ဆိုင်တာဒီပေါင်းတဲ့ပါရလားလို့သိရတယ်မေးကျင်းလားအဲ့ဒီမှာခင်ဗျားတို့အမှန်တော့ပြီးတော့ဆိုတာလေးဆိုတော့ပြောတော့ခင်ဗျားတို့ဉာဏ်နဲ့ထည့်နေလို့ဒီလောကလေးရှိတဲ့စားနေရတယ်ပြောတာပြောလားဘယ်မှာပြောကြလောကရှိတဲ့စားနေရတာမင်းလည်းရှင်ရှင်ငါပြေကြလိုက်အမှန်လို့ပြီးတော့ဘယ်သူကြည့်တယ်အင်ကြလာပြီဆိုမှဆိုမကြည့်ဘူးလားဖြစ်တာလောကကလေးတဲ့အမှန်တော့တောင်းလိုက်ပြောရတယ်ဒီလုံးကလောကကျမ်းမာတယ်ငါသုံးရလားမသုံးဘူးတဲ့ဒီလောကလေးရှိလိုက်လို့တောတက်လိုက်ဆိုတယ်ဆိုတော့အမှန်သိရတော့ပြန်ဟန်းတင်လိုက်တဲ့ဘုရားရမလားအဲ့ဒါငါတို့ဓမ္မအကြောင်းကောင်းမှမသိသေးဘူးဆိုတော့ဘုရားဟောတော်မူတာသဘောကျပဋိယာဓမ္မဇာနာတော့ပတ္တတနတ်ဖြစ်တယ်ဓမ္မပဋိယာထိုးရဇာနာတော့သိလိုက်တတ်တယ်လို့ဒီဘက်ကကွာဒီတမန်ကြောင့်လည်းမရှိတဲ့နိဗ္ဗာန်ကိုရောက်နိုင်လို့ဟောတိရှိဒီအကြောင်းကိုကောင်းကောင်းပြည့်နိဗ္ဗာန်ကိုရောက်သွားတယ်ရှင်းလားဒီကြောင့်ကောင်းကောင်းပြည့်နိဗ္ဗာန်ရောက်တယ်မသိတဲ့ကောင်းတယ်ကြောင်းလည်းမရှိတဲ့နိဗ္ဗာန်ရတယ်ကွာအခုတော့ရဟန်းကတော့ယုံကြည်ပါရဲ့တဏှာကြောင်းမယုံကြည်ဘူးတော့ခက်နေပါလားဒီလိုပြီးရလိမ့်မယ်ဟုတ်ကဲ့လုံငန်းပြီးလားဒါဆိုတော့လုံငန်းပြီးတယ်အိုးအယောစီတော့ငယ်တော့ဥစ္စာပေါ့ဒါကလေးပုံစံနဲ့ဆက်လာတော့မှပြင်းညာဒီလိုမျိုးကျင်ပညာပေးတယ်ဘုန်းကြီးကဘယ်လိုမျိုးကျင်ပညာတွေအခုကျောင်းမှာငယ်တော့မှဆက်တဲ့နည်းနဲ့ပညာရမှာဟုတ်လားဟုတ်ဘူးဒီဟောတာတရားပဲတော့အိုးရဲဆိုမှရလာတဲ့ငါတော့ဥစ္စာရှားပြီးတဲ့ခါကျမှပညာရှားလည်းကိုယ်ပညာရှားဆိုတော့မလုံးနိုင်တဲ့ပညာရှားကိုသူဟောတာငါကဟုတ်ပါလားကြာတယ်သူဟောတာဟုတ်တယ်ဒီလိုသူသူကရှားမလုံးနိုင်တဲ့ပညာရှားမဟုတ်ဘူးခင်ဗျားတို့ကဝိညာဉ်ရတာအယောရှိနေပါလားအဲ့ဒါကွာတဲ့ငါအိုပြီးမှဆက်မှရနိုင်ကြတယ်မြင်လို့ဘုရားမလို့ဘူးမင်းအတော်အလုံးနဲ့ပြည့်ပြီးနေတာဗျဟုတ်လားသဘောကျလားအခုတော့ပညာရှားတဲ့ခင်ဗျားတော့ဘုရားပြောရတယ်ကံကောင်းဉာဏ်ကောင်းတွေတော့မင်းတို့ကွာအရွယ်ကောင်းမှသိတဲ့ခါပါဘူးငါ့စီရောက်တော့ကံကောင်းမှမင်းနဲ့ဆိုတော့ငါတို့ဖျောက်မလို့နိုင်ဘူးသဘောကျလားဘယ်လိုရောက်လာတော့ဘယ်ဆုံးလို့ရှိကြတယ်ကံကောင်းဉာဏ်ကဘယ်သိတဲ့ဆိုကံကောင်းဉာဏ်ကခင်ဗျားတို့ကြားလို့ဆိုရင်အလိုတုံးများလက်ချက်ဟ
ဟုတ်လားသံဃာ့နာမမှာလာပြီးကြတာတရားဆက်ကြတယ်ဆိုရင်လည်းသဘောပါကြဒီလိုကဟောထားတဲ့ဇာတ်ရက်များတွေကမဟုတ်ဘူးလို့ဒီဆက်ဆက်နဲ့ပြလိုက်တာဘယ်မှာကောင်းတယ်ဗျမရဏကြတဲ့မင်းတွေကတော့ဆိုရင်ကောင်းတယ်ငါ့ရှင်မလာဘူးဒီမှာမင်းအရေးကြီးနေတရားသူတွေဟောပြီးဒီလိုနဲ့တန်ခါဟောပါဆိုတော့မင်းတော့ဆက်တယ်လို့ဘုရားကကြီးရတယ်ကြီးလားသဘောကျကြလားဒါကြောင့်ဘုရားတော်ကတော့ပြည့်စုံမှုဆက်ကြောင်းလို့ပေါ်လာခုနကငါးပါးနဲ့တကွာငါးပါး900ပါပြီတခါတော့သတ္တဗံကြည့်ကြတယ်ဒီကံကိုကြီးပြည့်စုံခြင်းကိစ္စဒီကောင်းမှုတွေတို့လည်းလောင်းတော့ဟုတ်လားတို့လည်းလောင်းတော့မှာလည်းဟိုငါပြီးတော့လောင်းလို့ကြားတော့မကြဘူးတို့တော့ရောက်သွားတယ်ဟုတ်လားတို့လည်းခေါင်းလေးလောင်းမယ်ဆိုတဲ့ကိစ္စကမသိဘူးလားအဲ့ဒါသိတာမျိုးပဲကောင်းပါဖြင့်ဒီကံကိုကြီးပြည့်စုံခြင်းကိစ္စကိုသူသိတာမျိုးပဲဘုရားဆံပြေးတာပဲဆိုတာသဘောကျဘယ်တော့ပြေးနေတယ်ဘုရားကမဂ္ဂင်မှာတော့သိတာအထာမရှိဘူးကမဂ္ဂင်ရှိတာမဟုတ်လားအဲ့တော့ခါကျဒီခန္ဓာကိုယ်ကိုသက်ဆိုင်ရာကိစ္စမှတက်ပြီးသိနေတဲ့ကိစ္စရှိလိုက်တာနဲ့တတ်တာဖြစ်တာအခုလို့ကဘုရားကတော့ကျင်ဝင်သွားလို့တတ်နိုင်လို့ရတယ်။ဒါကြောင့်ဘုရားတော်ကလည်းကျင်သွားတာမကျင်ဘူးလားဆိုတာကြည့်ထား။သူတိုက်ကြလို့ရတယ်။ပြန်လာဘာကြောင့်လဲဆိုတော့အရှင်ဘုရားကကိုယ်ချိန်နဲ့ဆုံးရတဲ့ငါတပန်းမျိုးလို့အောင်းနေနေနဲ့သဘောကျလား။အဲ့ဒါဒီချိန်လုံးကစိတ်နဲ့ခြင်းကိစ္စကိုခင်ဗျားတို့မမြင်ဘူးကြည့်မကြည့်ရဘူးဒီကနေ့ဒီခဏခဏလောင်ခံနေရပါလားခဏခဏလောင်ခံနေရပါလားပေါ်ရခန္ဓာကကြည့်သေးတာကျင်းလားဒါလို့ဒါဖြင့်ဒိဋ္ဌကကုလကမီးလောင်ချလိုက်လို့ခဏငါသမီးများရဲ့ဆိုဆောကြပြီကျန်တဲ့ဥစ္စာကျတော့မဲ့ရင်ဆန်းလိုက်ကြမယ်ပဲဒါကဓမ္မတော့ကုလကတွေကချင်းချင်းကြောက်တယ်ချင်းကြတော့သူတို့မှဒိဋ္ဌပြီးမကြောက်လားဒီဟာဘာလို့ဥပ္ပမေတ္တန်သိလားအပေါ်လေးကမှလွတ်သွားကောင်းပြီတဲ့ရှိပါပြီတော့တဲ့သိနေတဲ့ကိစ္စကဓမ္မရဲ့ဇာနာမှာသတိဆက်ရှိတယ်လို့ဓမ္မတို့ဒုက္ခမျိုးကလည်းသိနေသေးတယ်တခါကျဒုက္ခမျိုးကသိတယ်လို့သိနေတဲ့အခါကျတော့ဆိုရင်လောက်ရတိုင်းရတာကမောပန်းဟုတ်လားကိုယ်ရှိနေကြမြောက်လည်းငန်းငါတက်ခဲ့တယ်ကြတဲ့ထိုင်နဲ့ထိုင်ပြီးရိုးရိုးမျောနေရတာနဲ့ဟုတ်လားရိုးရိုးပါတော့ကကောင်းအောင်ဖြစ်ဖို့ပြင်းစင်နေရတဲ့ကာယကဒုက္ခမျိုးတွေကဆက်ဆက်ပြီးမလောင်လားလောင်လိုက်တဲ့အခါကျတော့ဒီကာယကဒုက္ခမျိုးလောင်လိုက်တာပဲဒကာရမတို့ခန္ဓာကိုယ်မှာလည်းမနှနာဘူးလားခန္ဓာဘုရားဝန္ဒနာတွေကမပြောက်လားကာယကဒုက္ခမျိုးခံတဲ့အခါကျတော့မယုံလို့ရှိရင်ခင်ဗျားတို့တလားလိုက်လူမှလောက်ငကိုကြက်ထားတဲ့စာအကုန်ပြတ်စီရကြောက်ဘူးဒါဒုက္ခမျိုးလောင်ဆိုင်တခါကျသိမမရင်းကဘယ်မှာဖြစ်သွားတယ်မသိဘူးအကုန်ပြတ်ကုန်ပြီအရှင်ကြီးတော်ကြားဘူးအဲ့ဒါဘာမျိုးတော်ပြောဒုက္ခမျိုးလောင်ကာယကဒုက္ခမျိုးနော်သေတိကဒုက္ခမျိုးနော်ဝိညာဉ်ကဘာတွေလောင်ဖြစ်တာလဲကာယကဒုက္ခမျိုးသေတိကဒုက္ခမျိုးကအဒီကဖြစ်ဖို့ရုံးမျိုးလည်းလောင်တဲ့ဒီတော်ကောင်းမှတ်သားတဲ့တရားဝရဏတွေရောဒါကလည်းကာယကဒုက္ခသေတိကဒုက္ခတန်ကြတယ်မသိပါလားဆိုတာပြောလာပါတယ်မဟုတ်လားကာယကဒုက္ခကိုယ်ဝမနာမှုကျင်တဲ့မှာကာယကဒုက္ခခေါ်တယ်စိတ်ထဲမှာရှင်းနေတဲ့ကာယကမျိုးရှိရရင်သိရှင်းနေတာကသေတိကဒုက္ခလို့ခေါ်တယ်အဲ့ဒီနည်းနဲ့ခုညှပ်လာနိုင်တယ်ဆိုလို့ရှိရင်လည်းဓမ္မတွေသူတော်ကောင်းကနာရဲ့ခန္ဓာကြီးကပြောင်းလာ။ကြောင်မလား။သိကြည့်ကြ။ဟဲ့။အေးဒီလိုကျန်တော့။ကြောင်မလား။ဘာကံလေးလာနေပါလဲ။ကာယကဒုက္ခမျိုး၊စေတိကဒုက္ခမျိုးအဲ့ဒါတွေလောင်လို့သိနေတဲ့ကိစ္စကိုတော့ဒီခန္ဓာရှိလို့ဒါမျိုးကြီးသိတဲ့ကောင်ကြီးနဲ့တက်လို့ကျန်တယ်လောင်စား။ကာယကဒုက္ခမျိုး၊စေတိကဒုက္ခမျိုးနဲ့ကျဲ့ကျန်တော့တို့ကလောင်ပြန်ရှိဒီကံကြီးကဘာသံဃာပါလို့မဆိုပြီးကြတာအစိမ့်နဲ့ခံရင်းကိစ္စမှာတော့သူဘာမှမရှိဘူးလို့ဆုံးဖြတ်ပြီးသားကျင်းဒီကံကြီးကဘာလို့ဆက်ရှိလဲကျင်းနဲ့ခံရင်းကိစ္စရှိကျင်းမှာဒါကလည်းအာရုံရောဘာလို့ဆက်ရှိဘယ်လိုကံကောင်းလို့လက်ပါမလဲဘယ်လိုမှမတော့တပည့်ကြကာယကဒုက္ခမျိုးဆိုတော့ကိုယ်လေးကဖြစ်လာတဲ့အနာရဒီလိုနာဟာသမီးတို့ဘယ်ကဘယ်လိုလာပြောတဲ့နာလို့ဆိုကြကိုယ်ကနာလို့ပြောနေတော့ကျင်းတော့ပေါ့အပြင်လေးတွေရှိလို့ရှိပြီးဖြစ်တဲ့နာဒီလိုဘုရားတော်တယ်ရှိတာရှိတာသမီးကိုယ်ကနာလို့ကားလို့ဆိုကြတာတော့ဘယ်လိုပြောတာလဲမဟုတ်ဘူးမင်းတို့ပြောကြ
ကာယကဒုက္ခမျိုးဒီထတာဒီဒုက္ခမျိုးတွေဒါရမတွေဝိညာဉ်လောင်လိုက်တဲ့ဖြစ်ဖြစ်အောင်ဆိုင်နေရထားတယ်လားမရှိပါဘူးလားအဲ့လိုမပြောဟင်ဒါရမတွေဆိုင်နေရထားတယ်ကအဲ့လိုမပြောတာအတင်းကဝိညာဉ်မှာရှင်းပြီးတဲ့ဆောင်လာမလားဘူးလားအဲ့ဒီလောင်လိုက်တာလည်းဒါရမတွေအခုလောင်တယ်လို့ပြောလို့ရှိရင်သုံးရကဖြစ်လာတဲ့မီးဥပါဒေပရိလောင်မှာသုံးရကဖြစ်လာတဲ့မီးဖုံးမှာဒါကြောင့်ကာယကဒုက္ခပဲကိုယ်ရဖြစ်လာတဲ့ဒုက္ခမျိုးကကိုယ်လားကိုယ်ကြည့်တဲ့ဒုက္ခမျိုးကစိတ်လားကဲဒီကကိုယ်ရဲ့စိတ်ဒီစိတ်ရှိတယ်ကာယကဒုက္ခမျိုးကကိုယ်လားကိုယ်ကြည့်တဲ့ဒုက္ခမျိုးကဒါလည်းငါတို့ရှိတဲ့ငါနဲ့ဆိုတော့ငါကောင်းကြတယ်ဒါပေမဲ့ဒီလိုမျိုးရှင်းနေတဲ့ကိစ္စရှိတဲ့ခန္ဓာဆိုတော့ငင်းတယ်လို့လေသဘောပါလားဒါကြောင့်ငါတို့ကကိုယ်ဆိုတာရုပ်ပေါ်ဗျာရှင်းလားကိုယ်ဆိုတာပါတဲ့စိတ်ဆိုတာကဘာလို့ရှိလဲကိုယ်ကြတော့ကာယကဒုက္ခမျိုးကလားစိတ်ကြတော့အဲဒီငါတို့ရှိတယ်မှာကိုယ်ရဲ့စိတ်တယ်နှစ်ခုပဲရှိတယ်ကိုယ်ကရဲ့စိတ်ကနာမျိုးရလားရုပ်ကိုကာယကဒုက္ခမျိုးရလားသဘောကျဘာလို့ငါတို့လူရရလာတာဒကာရမတို့စိတ်ဆံရင်းနဲ့ကျုပ်ကိုဖြစ်လာတာပဲလို့ဆိုလို့ရှိရင်ရရှိသေးတယ်ဒီမှာတော့ဒီလိုကိစ္စများကိုမသိတော့ဘူးဘောကိုတောင်းတယ်နော်ရှင်းလားဒီလိုကိစ္စများရတော့ဘယ်ကလူကတောင်းမှာမတောင်းဘူးတောင်းတဲ့ခါကျတော့ငါတို့လည်းစဉ်းစားကြည့်တာတဲ့အရေးကိုကျန်းလိုက်လာတော့ကြားလို့ကျက်ကုန်နဲ့ဆန်းရရှိကုန်နဲ့ဆိုတာဒီကာယကဒုက္ခဆိုတော့မျိုးတွေကလောင်နေလို့စေတိကဒုက္ခမျိုးတွေကလောင်နေလို့ဘယ်လိုဖြစ်နေတာလဲဒီပြောတဲ့များခင်ဗျားကမလို့ရတယ်ကြော်တာအခုဖောကြီးကိုဖြစ်နေတာပဲလားဖောကြီးကိုဖြစ်ဦးမသိဘူးလားဒါနဲ့ဘယ်လိုမသမီးလို့ပဲလို့မလာဘူးလားဒါကသူဘာဖြစ်လို့လဲသူပြတဲ့ဒုက္ခမျိုးကလည်းလောင်မှသူ့ကိုယ်ရှင်ရှင်စိတ်ရှင်ရှင်ကမပြတ်ဘူးဒီနေ့အတိုင်းပဲသူဘာနဲ့အဲ့ဒါမလို့ဘာနဲ့အဲ့ဒါလဲဘာနဲ့အဲ့ဒါလဲရေးလို့လားအော်မလို့ဘာနဲ့အဲ့ဒါလဲဝေရပုဂ္ဂိုလ်သူ့ကိုကြည့်ရလို့ဟုတ်ရတယ်ဘုရားပုဂ္ဂိုလ်ဟောမလို့ငါကဘုရားဘုရားကြီးရတယ်ဒီစိတ်လဲသူဒီကောင်းလို့ဆိုတော့စိတ်ရမှန်ခံအောင်လို့ပြောတာဘုရားလားစိတ်ကလည်းဒီလိုနဲ့ကြောင်တိုက်လို့ကောင်းမှာမလားခံမှုတွေအလောင်းကောင်းလို့ကျွန်တော်တို့သိပြီလားဒီစိတ်ရတဲ့တကယ်ရင်းနေရင်တကယ်မှုကြလောင်းတာမလောင်းဘူးလားဒါကျွန်တော်တို့ကဘုရားကောင်းတဲ့အခါနဲ့လောင်းကောင်းတဲ့အခါနဲ့ဘုရားလောင်းရတဲ့အခါနဲ့ဟုတ်ပြီလားဘုရားကောင်းတဲ့အခါဒီလိုရတယ်လောင်ရတဲ့ဆိုပြီးကြတာဒီနဲ့ဒီမှာစိတ်ကိုမကောင်းလို့ဖြစ်သွားတယ်မလာရလားဒါကြောင့်ဒီကလည်းလောင်ကြမယ်အခါနဲ့ဟောလောင်ကြီးနဲ့အခါတပည့်ကြဟောလူနာဘာလို့ရှိတယ်လို့လာရှိသေးတယ်ရှင်းကြအဲ့ဒါကျမ်းစာမှာတွေ့တယ်ကလည်းဘုရားကလည်းဝမ်းပါ့တယ်လာပြန်ပြီဒီလိုပုဂ္ဂိုလ်ကဒီလိုကြတယ်လောင်နေတဲ့အခါကပြိဋ္ဌာန်ဒါကလောဘကြီးလားဟောထောက်မှုနဲ့အခါမှာငါကကိုယ်မျိုးရှင်နေကြတာကဟောရတယ်ကမြင်ရတဲ့အခါဒီကရောဘာကြရလဲလမ်းကမှုနဲ့အခါမှာရုံးကြီးကအဲ့ဒါဒီဆိုင်မှာဘာသိဆက်ရှိတယ်မှာမေးတတ်တယ်တော့ဒီကံလေးကိုရှင်းနေရှင်းတော့ခံမှုတိတ်ဆက်ရှိဒါမှကြအဲ့ဒါဒီရတိုင်းမှာသူထားလိုက်ကြမယ်ဆိုဘုန်းကြီးကဓမ္မတွေဆန္ဒဆိုဟာရှင်လုံးမလောင်းဘူးဟုတ်ကဲ့နာတော့ကျော်တော့သူကတူတူကျော်တော့လောင်းတာအပေါ်ငါးတာဓမ္မတွေပြင်းပြင်းလောင်းတာကျော်တော့ကျော်မှုလောင်းဆိုင်ကြတယ်ဘယ်လိုလဲရှင်းနော်ဒါဝင်နောက်ကတည်းကကြားတော့ကိုကျော်မှုလောင်းတာမဟုတ်ဘူးသူတို့ကစိတ်ပြည့်ပြီးကာလာကိုပြင်းမှုတော့ရတော့ငါဒီကာယဆိုပြီးတဲ့ဒုက္ခမျိုးနောက်ကတည်းကမလောက်ဘူးလားနောက်ကတည်းကငါကတည်းကနဲ့ခဏဒုက္ခနဲ့သားတော့ကြတော့ဘဝကသွားပြီးမြည်လို့ပြောလိုက်လို့မြည်ချင်းသွားကြတယ်လွန်သွားတာကိုကျန်သွားတာကိုတတ်နိုင်လို့အဲ့ဒါဓမ္မတို့ကျင်းနေတာလေဘုန်းကြီးတို့သိက္ခာဉာဏ်နဲ့ပြောကြသိက္ခာမီလောင်လို့ကျင်းတယ်ငဲ့နေတာဒါကြောင့်ဒီကံရရကလောင်လိုက်တာကိုတတ်တယ်အဲ့ဒါနေရာရင်းပြထားတယ်ကျင်းမလားဘယ်လိုပြထားကျင်းနေနော်ဝိညာဉ်ရဲ့ဉာဏ်နဲ့ကကုသိုလ်ကံလောင်းနေတာပဲတောင်းတဲ့ကုသိုလ်ကံလောင်းနေတောင်းတဲ့ဒိဋ္ဌိကတန်ဖို့လောဘကြီးလောင်းနေတာပဲဒီလိုကြောင်းနေတယ်လေမဖြစ်ပါဘူးလားအဲ့ဒီသိတာကြတယ်ဘာပြီးပါလိမ့်မယ်
ကောင်းကင်တော့ဘုံကြီးစနေတာရောဘုရားမြင်ရှိရလားဘုရားဝိပ္ပံဆိုကြတော့ဒကာဓမ္မတွေဒီဝိပ္ပံဆိုရင်ဒီလောကမြင်တဲ့ဒေါသမီလမ်းမြင်ရှိတဲ့အခါကျတော့ဒါနည်းဓာတ်ကြီးရပါတယ်သဘောကျသူတို့မဖြစ်မလောင်တဲ့အခါကျတော့ဘယ်လိုဝင်လားဘုရားနဲ့ဘုရားတို့ကသူတို့ကသူကြည့်ကြအောင်ကျင်းဘယ်ဆိုအင်္ဂလိပ်နဲ့ဘယ်ဆိုလို့မျိုးလဲဒါနဲ့ဒီအင်္ဂလိပ်ကိုရှင်းနေပြီဆိုရှိရှိသဘောကျအင်္ဂလိပ်ဘာသာကတော့ပြောနေတော့ဗာနည်းရဲ့မဟုတ်နေတော့ဒီတိုင်းနေပြန်တော့ဘုရားမြတ်ကြာပြီလားဘယ်ဆိုရင်အင်္ဂလိပ်ကိုပြောရှင်းရဒီလိုရမျိုးတွေကတက်ပြောရရင်ဆိုရင်မတန်းနိုင်တော့တန်းရင်လို့လားတက်ပြောမရှိဘူးလားပြောရတာဘယ်ချိန်ပြောကြတယ်နေတဲ့ခါကြလို့ရှိရင်သိတာမျိုးလောင်လို့ရှိရင်သူကပြောတယ်ဘာကြသိတာမျိုးလောင်လို့ဆိုရင်ပြောတော့ဆိုရင်ဒါလည်းကသိတာမျိုးလောင်လို့ဆိုရင်နော်ဘာကသိတာမျိုးလောင်လို့ဆိုရင်ကြတော့ပြင်းနေတယ်ဘာကြမဟုတ်တော့ပြင်းတယ်ဒီလိုကြောက်လားပြင်းရလားဒီကနေ့ကဒီငုံကနေတော့ဆိုကြတာကိုဂရမီယာရီမျိုးတွေကမလောက်ဘူး။တောင်းကြတဲ့ဓမ္မတွေအင်္ဂလိပ်ကိုသိနေချိန်မှာပြောကြကြမှာ။အမျိုးလုံးလောက်တယ်။အဲဒီရှင်းနေတဲ့ကိစ္စနင်းနေလို့ရှင်းတယ်။အော်လောင်ပြန်ပြီအော်ပြောင်းပြန်ပြီအော်လောင်ပြန်ပြီအော်ပြောင်းလို့ကခန္ဓာကိုယ်ကြီးကဉာဏ်နဲ့မှကြည့်ပြီးကြလာနေလို့ရှင်းရှင်းဘုရားဓမ္မတွေသာခန္ဓာကိုယ်ကြီးမှာဒီကိစ္စမှာတော့ဘာကိစ္စမှမရှိဘူး။ဟုတ်လားအလောင်းခံရတဲ့ကိစ္စမှာတော့ဘာကိစ္စမှမရှိဘူးလို့မလားဘူးလားဒါဥစ္စာဒုက္ခမျိုးကလည်းလောင်းလိုက်သေပြဒုက္ခမျိုးကဆံရပုလိကမျိုးကလောင်းလိုက်ဆိုတော့ဆံရကဘောဘက်ကယူနေရတာဆံဘက်ကပုလိကတွေကအလောင်းဘက်ကဆံရကပုလိကမျိုးလောင်းလိုက်ဆိုကြတော့ဒါရာဘုရားကတော့လောင်းရက်ဟုတ်ကဲ့ပုလိကမျိုးလောင်းရက်ဒါရာဘုရားကောင်းပြီဒါဖြင့်ဓမ္မတို့အိတ်နေတဲ့ခါများမိလောင်ကျမ်းမာရလားလို့မေးကြည့်တာ။ဒါမျိုးကြာရင်မရဘူး။ဟုတ်ကဲ့လေးလာတဲ့အခါသိတယ်မျိုးထပ်တော့မင်းမေးရင်ငါလို့ရှင်ဘယ်တော့မှမခေါ်လာပါလို့ဘုရားကြီးရောက်ရရှိပါလိမ့်မယ်ဘုရားကြီးရောက်ရှိပါလိမ့်လို့မင်းသိတယ်မျိုးစတော့ဟုတ်ကဲ့မင်းကဘယ်နည်းစလောင်ခိုင်းရတော့ကြအလုံးကြတော့မပြန်လာခဲ့ရတော့ဆိုလောကမျိုးလောင်ပြီးဟုတ်လားလောက်တော့လည်းလူမျိုးအကြောင်းမျိုးဆိုတော့မျိုးကလောင်နေတာမလောင်ဘူးလားဒါဖြင့်ဒေါသမျိုးကဒီလိုကအိတ်တာကောင်းပါလေဆိုတော့ဇရာမျိုးကြပြီးမြင်နေဦးတာလောင်ပြန်ဆိုတော့ပေါ်လားအဲ့ဒီကိစ္စကိုဘုန်းကြီးပြောတော့ဘုံကောင်းနေခင်ဗျားတို့သိချာမှတ်ဖို့ဘယ်ချိန်မှမမြင်ရတော့ရှိတယ်ပေါ်ကြလားဒါဖြင့်ခန္ဓာကိုယ်ကြီးမှာဒီကံကိုရင်းရှင်းနေခံရင်သိချက်ရှိတယ်ဆိုတော့ငင်းနေတယ်လို့ပြောတာမြတ်စွာဘုရားကကရဏကြီးစက်ဖို့ဘူးတာပါလိဒါဒီသိချက်ညာနေတယ်ဒါကြောင့်သက္ကမုဒ္ဒဘာရိဥဒ္ဒဘာရိဝိဇ္ဇာဥဒ္ဒဘာရိဆိုတော့စာဘူးဒုက္ခသစ္စာကိုဒီကံကိုရင်းရှင်းနေရင်သိချက်ညာနဲ့သွားမြင်တာဘူးမမြင်ဘူးလားမြင်ရတဲ့အခါကျတော့ဒုက္ခနာကြီးကိုသိပြီးဘယ်နည်းနဲ့ကာယကိုရှိနေတယ်မသိတဲ့အခါကျတော့ခန္ဓာဆင်းတဲ့ခန္ဓာပြုတ်သွားတော့ခန္ဓာဝင်ငါဆင်းတဲ့ဒုက္ခကြတယ်အတွဲပြုတ်မလို့ဘယ်လိုလဲပြုတ်သွားအိုမြင်းနေညာကြောင့်ပြုတ်တာဒုက္ခကိုသိတဲ့ညာကြောင့်ဘာလဲကြပြောမလားဘာလဲဘာသိတဲ့ညာကြောင့်ပါလဲဒုက္ခသိတဲ့ညာကြောင့်ပြုတ်ပါတယ်ဆိုတော့ဘောကြကောင်းပြီဒါကြောင့်ဒုက္ခမသိဘဲနဲ့ဘယ်ဖြစ်လာလဲသောတာပန်တရားကနာယံနာဖြစ်လာတယ်ဆိုခွန်ကြီးတွေကဓမ္မတွေမယုံနဲ့ဒီဒုက္ခညာမရပဲနဲ့ရှင်းလားဒုက္ခဉာဏ်ရပါမယ်ဒုက္ခဉာဏ်နဲ့မတက်ခါဘူးရာအလိုလိုတတ်တာအောင်ဖြစ်လာတဲ့သူကောင်းဝေးတာပြီးဘယ်နည်းနဲ့မရဘူးသူကောင်းဒီဒုက္ခဉာဏ်မပါဘဲနဲ့ရှင်းကြလားဒါဘယ်လိုကြည့်လို့ဆိုတာပေါ်ကြဒုက္ခဉာဏ်မသိဘဲနဲ့တော့ဒုက္ခဉာဏ်မရဘူးရှင်းလားဒုက္ခဉာဏ်မသိဘဲနဲ့ဒုက္ခဉာဏ်မရဘဲနဲ့တော့သောတာပန်ဖြစ်ပြီဒေရာဂံဖြစ်ပြီဆိုတော့သတ္တဉာဏ်ဘယ်နည်းမှမရရပါမလားသဘောပါကြလားဒါဖြင့်ဘုံငါစရေးကြည့်တယ်ဒုက္ခဉာဏ်နဲ့လည်းပြီးပြီတဲ့ဟုတ်လားဒုက္ခဉာဏ်ဒုက္ခဉာဏ်ဒုက္ခသမုဒယံတိသောတာပန်ဉာဏ်နဲ့ဒုက္ခဉာဏ်နာမှာသံယုတ္တသာကဒါဒုက္ခပဲဒါဒုက္ခသစ္စာပဲဒုက္ခသစ္စာပဲဒါသိလို့ရှိရင်ဒါယတ္တဘုဒ္ဓဉာဏ်ရှိသေးတာကွာဘယ်ဘဝကို
ကြောက်နေတဲ့ညာမှာကိုယ့်ဘဝအကြောင်းကိုယ်ကောင်းကောင်းပြီးတော့ရှိပြီးတော့ကိုယ့်ဘဝယုံလုံးပြီးတော့မလို့တဲ့ညာမလာဘူးတဲ့သိက္ခာညာလောက်နဲ့ရင်းလို့လားသိက္ခာညာလောက်နဲ့တော့ယထာဘုဒ္ဓညာမရသိက္ခာညာဝင်လာတဲ့ကနိဗ္ဗာန်တွေဝင်လာတာရင်းလို့လားသိက္ခာညာဝင်လာလို့ဆိုရင်နိဗ္ဗာန်ကမရရောပါလားတပတ်ကြလားသိက္ခာညာကမှလည်းနိဗ္ဗာန်ကပြင်းလာမယ်ဆိုတာကိုခင်ဗျားတို့သိမှမလားဒါဖြင့်ခင်ဗျားတို့အားထုတ်မှာဘုံညာမှာလို့သိနာသောတာပန်သိခြင်းလို့ဆိုပထမသိက္ခာညာရဖို့ရည်ကြီးနောက်ဘုံညာရဖို့သိက္ခာညာရလို့ရှိရင်သိက္ခာညာဆုံးမှာကတ္တညာဆိုရှိတပတ်ကြဘုံညာဆုံးမှာသိက္ခာညာဆုံးမှာကတ္တညာဖြစ်တာနော်ဒါဖြင့်ဘုရားဓမ္မတို့မှာပြည့်လေရည်ကြီးတယ်ဟုတ်ကောဒါကပြည့်နေလို့ရည်ကြီးတယ်သုံးဟာရည်ကြီးမှာသိက္ခာသိက္ခာညာမြစ်ကသုံးကကတ္တညာကရယဉ်ကြည့်တာဘုန်းကြီးနဲ့ကိုမျိုးတော့ဟောပါမယ်ဒီယဉ်ကြည့်တာကသိအရေးကြီးတယ်မြစ်အရေးကြီးသဘောကျဘယ်ဘုရားကကရမကြီးကသိက္ခာညာနဲ့ငါမရလို့သိက္ခာညာနဲ့ငါမရလို့ဆိုတော့ဒါသိက္ခာကြီးပဲပေါ့ငါတမရရှိခဲ့တယ်ဆိုတော့ဘုရားတို့တရားကိုသိအောင်မလို့ဘုရားမင်းမသိရှင်ဆိုရင်ဘုရားတို့နိဗ္ဗာန်ရောက်နိုင်ကြအကြောင်းနဲ့လေဒါဖြင့်ဒီမှာကျုံတဲ့အခါတရားဓမ္မတွေဒီမရရအောင်ဟောမှာဘုန်းကြီးရတယ်ဘုရားတို့ကမရရအောင်ရှိဘုန်းကြီးကဒါရုံးလို့ဒီရင်တော့ကြတယ်